အားလုံးပဲမင်္ဂလာပါ။အင်းနေ့မြ Education မှာဒီသင်ကြားမဲ့သင်ကြားရေး lesson ကတော့ G7 သင်ယူအခန်းလေးရဲ့ lesson 12ဖြစ်ပါတယ်။ဆရာတို့ပုစ္ဆာ number 4ကိုဆက်လက်လေ့လာလိုက်ရအောင်ပါ။ပုစ္ဆာ number 4မှာအောက်ပါယာကိုင်းလုံးများကို ဒသမ gain ဖြင့်ဖော်ပြပါလို့ပြောထားပါတယ်။ပေးထားသောယာကိုင်းနှုန်းကိုဒသမဖြင့်ဖော်ပြပေးရမှာပဲဖြစ်ပါတယ်။နမက္ကာကြီး48%လို့ပေးထားပါတယ်။ပေးထားသောယာကိုင်းနှုန်းကိုဒသမ gain ဖြင့်ဖော်ပြမယ်ဆိုရင်တရားနဲ့စားပေးရမှာပဲဖြစ်ပါတယ်။ထို့ကြောင့်48ကိုတီးပြီးတော့100နဲ့စားပါမယ်။စားရင်ရှစ်တူမြောက်ရင်နောက်ဆိုပါ။၃ညာနှလုံးပါသည့်အတွက်ဒသမနှစ်နေရာရှစ်ကိုတို့ရမှာပဲဖြစ်ပါတယ်။4ရဲ့ရှစ်ကိုရောက်သွားပါမယ်။ရရှိလာတော့ဒသမ gain ကိုပြောပါဆိုရင်0.48ပဲ ဖြစ်ပါလေနမခါကွေ9%လို့ပေးထားပါလေရှားကရင်လုံးပျောက်ချင်ဆရာတို့တရားနဲ့စားပါလေစိုင်းရင်ရှစ်တိုးပါလေဒသမနှစ်နေရာတိုးလို့ရရှိလာတော့တန်မှုသည်0.09ပဲဖြစ်ပါလေနမကင94%လို့ပေးထားပါလေရှားကရင်လုံးပျောက်ချင်ဆရာတို့တရားနဲ့စားပါမေဒသမနှစ်နေရာတိုးပါမေရရှိလာတော့ဒသမဂိမ်းကိုပြောပါဆိုရင်0.94ပဲဖြစ်ပါလေ နေတင်ကြပေးခဲ့တဲ့တင်ချိုင်းလက်စင်ကိုနားလေလိုက်မယ်လို့ချင်မာရင်အားလုံးကိုခြေသူတင်မာရင်ရှင်လန်းချမ်းမြေကြပါစေဗျာ